မင်္ဂလာပါရှင်တင်းလိုက်ထိုင်သတင်းဌာနမနက်ခင်းသတင်းအစီအစဉ်ရဲ့ဇူလိုင်လ31ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုကြောပြပေးသွားမှာဖြစ်ပါတယ်ရှင်မြန်မာစံငွေတန်ဖိုးဆက်တိုက်ကျဆင်းလာတာကြောင့်မနေ့ကမြန်မာစံငွေတသိန်းကိုထိုင်းဘတ်900အောက်ရောက်ခဲ့ပါတယ်အဲ့ဒီကရက်ကြောင့်ထိုင်းမြန်မာငွေလဲငွေထုတ်လုပ်ငန်းလုပ်ကိုင်နေသူတို့ငွေကြေးလဲလှယ်ရေးလုပ်ငန်းတွေခိတ္တရန်နာထားတယ်လို့သိရပါတယ်ပြည်တွင်းဘဏ်တွေရဲ့ငွေသွင်းငွေထုတ်ကိစ္စတွေလှုပ်လှုပ်ခတ်ခတ်ဖြစ်လာလို့ဒီတလောင်အတွင်းဘဏ်ငွေအတက်ဘက်ကိုဆက်တိုက်ရောက်လာတာလို့ငွေလဲလုပ်ငန်းရှင်တဦးကပြောပါတယ်။ထိုင်းဘတ်ဈေးကဇူလိုင်ပထမအပတ်မှာထိုင်းငွေတစ်ဘက်ကို128ကျပ်ဝင်းကျင်သာရှိခဲ့ပေမဲ့မနေ့ကနေ့လယ်ပိုင်းမှာတော့တစ်ဘက်ကို146ကျပ်အထိဈေးတက်လာတာဖြစ်ပါတယ်။ပလောမြို့နယ်ပလောကုန်းရွာမှာနှစ်နှစ်နီးပါအထိုင်းချတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေဟာအခုလနောက်ဆုံးအပတ်ထဲမှာစခန်းကိုစော့ခွာသွားခဲ့ပါတယ်စစ်ကောင်စီတပ်သား15ဦးဝင်းကျင်နဲ့လက်နက်ကင်ပြည်သူစစ်အဖွဲ့ဝင်15ဦးဝင်းကျင်ဟာပလောကုန်းရွာဖုန်ကြီးကျောင်းထဲမှာပြီးခဲ့တဲ့2022နှစ်ကုန်ပိုင်းလောက်ကတည်းကတက်ဆွဲထားတာပါစစ်ကောင်စီတပ်သားတွေစော့ခွာသွားတဲ့ပလောကုန်းစခန်းကိုနမည်ရှင်းလင်းရေးလုပ်ပြီးပြန်လည်ထိန်းချုပ်ထားတယ်လို့ KNDO တရင်ခွင့်တက်ခွဲ9ရဲ့တက်ခွဲမှုကပြောပါတယ်စစ်ကောင်စီတပ်သားတွေစွန့်ခွာသွားတဲ့ပလောကုတ်စခန်းကနေတူမီနှလက်လက်လုံလီတနက်တလက်အပြင်ပြည်သူစစ်တွေရဲ့စစ်ပစ္စည်းတွေရိခါတချို့နဲ့အသုံးပြုပြီးသားလက်နက်ခဲယံတွေကြံခဲ့တယ်လို့သိရပါတယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခတွေမှာဝင်ရောက်ပါဝင်ပတ်သက်မှာမဟုတ်ဘူးလို့ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP ကထုတ်ပြန်လိုက်ပြီးမြန်မာနိုင်ငံအရေးအတွက်ငြိမ်းချမ်းစွာအပြေရှားကြဖို့တိုက်တွန်းလိုက်ပါတယ်UWSP အနေနဲ့ဝါပြည်နယ်မှာရှိတဲ့တိုင်းရင်းသားပေါင်းစုံတို့ရဲ့အကျိုးစီးပွားကိုစဉ်းစားပြီးအဖွဲ့အစည်းတွေရဲ့စစ်ရေးပဋိပက္ခတွေမှာဝင်ရောက်ပါဝင်ပတ်သက်မှုမရှိဘဲစင်မီမမွေဗတ်မလိုက်မူဝါဒကိုစစ်တုံးနေတယ်လို့ဆိုပါတယ်။အဲ့ဒီမူဝါဒကိုလည်းပြောင်းလဲမှာမဟုတ်ဘူးလို့ UWSP ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီမူဝါဒဟာဝါပြည်နယ်မှာရှိတဲ့တိုင်းရင်းသားပေါင်းစုံတို့ရဲ့အကျိုးနဲ့ကိုက်ညီတဲ့အပြင်မြန်မာနိုင်ငံလုံးရဲ့အကျိုးစီးပွားနဲ့လည်းကိုက်ညီတယ်လို့ဆိုပါတယ်။လက်ရှိမှာမြန်မာနိုင်ငံဟာစည်ရီးပဋိပက္ခကြောင့်နိုင်ငံတော်တစ်ခုလုံးပြိုကွဲမဲ့အနေအထားကိုရောက်ရှိနေပြီဖြစ်တယ်လို့လည်း UWSP ကထုတ်ပြန်ထားပါတယ်။ဒဝင်းမြို့နယ်မောင်မဲရှောင်ကျေးရွာကလူငယ်တအူးကိုစစ်ကောင်စီစစ်ကြောင်းကဖမ်းဆီးသွားပြီးနောက်9ရက်ကျော်ကြာတဲ့အထိသတင်းအစမရဘူးလို့ဒေသခံတွေကပြောပါတယ်။အောင်မေဆောင်ရွာထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေဟာအခုလ25ရက်နေ့မှာရွာထဲကဒေသခံ3ဦးထက်မနည်းကိုဖမ်းဆီးစစ်ဆေးခဲ့တာပါ။အဲ့ဒီနောက်ဖမ်းဆီးစစ်ဆေးခံရတဲ့သူတွေကိုပြန်လွှတ်ပေးခဲ့ပေမဲ့အသက်25နှစ်ဝန်းကျင်အရွယ်ကိုစောစောကိုတော့လက်ပြန်ကြိုးချပြီးဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီလူငယ်အမျိုးသားကိုစစ်ကောင်စီတပ်သားတွေကဖမ်းဆီးပြီးနောက်တပ်ဖြတ်လိုက်ပြီးလို့သတင်းတွေထွက်ပေါ်နေပေမဲ့အတည်ပြုနိုင်တာတော့မရှိသေးပါဘူး။စစ်ကောင်စီတပ်သားတွေရွာထဲမှာတက်ဆွဲထားခြင်းကအသက်60ကျော်အမျိုးသားတွေအပါအဝင်အရသာ3ဦးလောက်ကိုလည်းအပြင်းထန်ရိမ့်နှက်ခဲ့ကြတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်မြစ်တက်လာနေတဲ့တနင်္သာရီမြင့်ရီကြောင့်တနင်္သာရီထုံခါလမ်းပိုင်းပေါ်ကလေကြောင်းရရွာအနီးမှာကားလမ်းရေကျော်နေပြီးမြိတ်ဘုတ်ပြင်ကော်တောင်ကားလမ်းအသုံးပြုလို့မရတော့ဘူးလို့ဒေသခံတွေနဲ့ရင်မောင်းတွေစီကသိရပါတယ်ပြီးခဲ့တဲ့ဇူလိုင်28ရက်ကစလို့လမ်းရီကျော်ခဲ့တာဖြစ်ပြီး29ရက်ကစလို့ကုန်တင်ရင်နဲ့ခီးတဲ့ရင်ကြီးတွေပါဖြတ်တန်းသွားလာလို့မရတော့တာပါကားလမ်းပြတ်တောက်သွားတာကြောင့်မြိတ်တနင်္သာရီနဲ့ဘုတ်ပြင်းဘက်ကလာတဲ့ခီးတဲ့တင်ကအများစုလာရလမ်းအတိုင်းပြန်လည်နေကြတယ်လို့လေတောင်ရွာရွာဒေသခံတွေကဆိုပါတယ်အချို့ခီးတဲ့တွေကလည်းလေတောင်ရွာရွာနဲ့တမုတ်ချုံရွာအထိကိုကတိုလီဝါဖောင်တွေနဲ့ဖြတ်တန်းသွားလာနေကြရပါတယ်လက်ရှိတနင်္သာရီမျိုးပေါ်နဲ့ကြေးလက်ဒေသအများစုဟာရေဘေးအန္တရာယ်နဲ့ရင်ဆိုင်နေကြရပြီးတနင်္သာရီမြေကြီးဟာမနေ့ကအန္တရာယ်ရေမှတ် 24 ဘီထက်ကျွန်းလို့ပြီး 29 ဘီဆဲလက်မှအထိရှိခဲ့ပါတယ်တနင်္သာရီ Time သတင်းဌာနရဲ့မနက်ခင်းသတင်းအစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်